အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီ video မှာဖော်ပြပေးမယ့်အစ်စ်ပြန်တက်ခြင်းအတွက်အိမ်သုံးဖြည့်ရှင်နှင်းများဆောင်ရွက်နဲ့ရှောင်ရွက်အကြောင်းများဖြစ်ပါတယ်တင်းအတွက်အကျိုးရှိစေဖို့ video ကိုအစအဆုံးကြည့်ရှုဖို့တိုက်တွန်းပါတယ်ကဲဆက်လိုက်ကြရအောင်ပူဆက်ဆက်ထိုင်းသို့မဟုတ်မက္ကစီကန်ဟင်းရများသည်တင်းရတာကိုခြေနဲ့စီပေမဲ့နောက်ဆက်တွဲမှာအစာမကြေခြင်းမှာဝမ်းနည်းဖွယ်ကောင်းတဲ့ခံစားချက်တစ်ခုဖြစ်တယ်မဟုတ်လားအစစ်ပြန်တက်ခြင်းသည်တင်းရင်ဘက်မှဒီမခံနိုင်တဲ့ခံစားမှုတစ်ခုဖြစ်ပြီးပူလောင်တဲ့နှလုံးရင်ဘက်အောက်ပိုင်းမှလယ်ဘင်း area အထိနာကျင်ခြင်းသို့မဟုတ်ပူလောင်တဲ့ခံစားမှုကိုခံစားရတတ်ပါတယ်။အစာအိမ်အစစ်ကအစာပြုံသို့မဟုတ်လေချောင်းထဲကိုအထက်သို့စီးဆင်းသွားတဲ့အခါမှာအစစ်ပြန်တက်ခြင်းသည်ရင်ဘက်မှနာကျင်ခြင်းသို့မဟုတ်ပူလောင်ခြင်းလေချောင်းမှနာကျင်ခြင်းသို့မဟုတ်မတက်မတာဖြစ်ခြင်းတင်းပစက်သို့မဟုတ်လေချောင်းထဲသို့အဆစ်တက်ပါတဲ့အရင်များပေါ်လာခြင်းဖြစ်စေနိုင်ပါတယ်။အဆစ်ပြန်တက်ခြင်းကဖြစ်များတဲ့အခြေအနေဖြစ်သည့် US မှာလူ9ယောက်မှာ1ယောက်သည်အဆစ်ပြန်တက်ခြင်းကိုခံစားရပါတယ်။အဆစ်ပြန်တက်ခြင်းဆိုတာအစာအိမ်မှအဆစ်ကိုအစာပြုံအတွင်းသို့ပြန်လည်ရောက်ရှိသွားစေဖို့အတွက်အစာအိမ်မှအဆစ်များအားပြိုသွားခြင်းသို့မဟုတ်အချိန်မှပြီးပြည့်လျော့သွားတဲ့အခါမှာအဆစ်ပြန်တက်ခြင်းဖြစ်တတ်ပါတယ်။အဆစ်ပြန်တက်ခြင်းမကြာခဏဖြစ်ပေါ်ခြင်းဒါမှမဟုတ်တင်းနေစဉ်ဘဝကိုအနောက်ရှက်ဖြစ်စီရင်တင်ပြီးအစာအိမ်နဲ့အစာမျိုးပြွန်အဆစ်ပြန်တက်ခြင်းယောဂဖြစ်နိုင်တယ်အစာအိမ်နဲ့အစာမျိုးပြွန်အဆစ်ပြန်တက်ခြင်းရဲ့အဖြစ်အများဆုံးလက္ခဏာများရင်ဘက်ပူလောင်ခြင်းရင်ဘက်အောက်ပိုင်းမှလေဗင်း area အထိနာကျင်ခြင်းသို့မဟုတ်ပူလောင်ခြင်းအဆစ်ပြန်စီးခြင်းအစာပြွန်မှပစက်သို့အရည်များအထက်သို့စီးဆင်းသွားတဲ့ခံစားချက်သည်ညဘက်လဲလျောင်းနေခြင်းမှဖြစ်တတ်ပါတယ်အစာအိမ်နဲ့အစာမျိုးပြွန်အဆစ်ပြန်တက်ခြင်းရဲ့အခြားလက္ခဏာများနာတာရှည်ချောင်းဆိုးခြင်းနဲ့အတန်ပြာခြင်းအစာစားခက်ခဲခြင်းသို့မဟုတ်အစာမျိုးရခက်ခဲခြင်းဒရွေးပူများလာခြင်းဆိတ်ကက်ခြင်းသို့မဟုတ်အမြုပ်များဖြစ်လာခြင်းလေချောင်းတွင်တစ်ခုခုကပ်နေသလိုခံစားရခြင်းရင်ဘတ်ထဲမှာတစ်ခုခုကပ်နေသလိုခံစားရခြင်းညအချိန်မှာအသက်ရှူကျခြင်းပြင်းထန်တဲ့အစာအိမ်နဲ့အစာမျိုးပြွန်အဆစ်ပြန်တက်ခြင်းရှိသူများမှာအစာပြုံနဲ့လေချောင်းကိုထပ်ခါတလေလေရားရံခြင်းကြောင့်ဖြစ်ရတဲ့နာတာရှည်ချောင်းဆိုးခြင်းအပြင်အစာအိမ်အဆစ်သည်အတန်ကျိုးများကိုလောင်ကျွမ်းစေခြင်းသို့မဟုတ်ရင်ဘတ်တင်းကျပ်ခြင်းနဲ့ရင်ဘတ်အောင့်ခြင်းတို့လိုလက္ခဏာများဖြစ်ပေါ်စေနိုင်တယ်။ရင်ဘတ်ပူလောင်ခြင်း heartburn ဆိုတဲ့အမည်သည်ရင်ဘူးခြင်းရဲ့လက္ခဏာများသည်နှလုံးနဲ့မသက်ဆိုင်ပေမဲ့နှလုံးရောဂါသို့မဟုတ်နှလုံးဖောက်ခြင်းရဲ့လက္ခဏာများနဲ့အနည်းငယ်ဆင်တူတဲ့အချက်မှဆင်းသက်လာခြင်းဖြစ်ပါတယ်။အစာအိမ်တွင်ချီးကျွတ်ခြင်းသည်အစာတောက်စီမံရာမှအသုံးပြုတဲ့ပြင်းထန်မှုရဲ့အဓိကအေရိယာဖြစ်ပြီးတင်းဤအစာပြုံသည်အစာချေအက်စစ်ကိုတားဆီးဖို့တင်းအစာအိမ်ရဲ့အကာအကွယ်ဆဲများချို့တဲ့နေပါတယ်။ဒါကြောင့်အစာအိမ်အက်စစ်ကအစာပြုံထဲကိုရောက်သွားတဲ့အခါရင်ဘက်မှာပူလောင်တဲ့ဝေဒနာကိုခံစားရပါတယ်။အများစုမှာအစာစားပြီးနောက်ရင်ဘူးခြင်းဖြစ်တတ်ပြီးလဲလျောင်းခြင်းသို့မဟုတ်လဲလျောင်းလိုက်တဲ့အခါမှာပိုဆိုးလာပါတယ်။အဆစ်ပြန်တက်စီတဲ့အကြောင်းရင်းများရားရံတဲ့အစားအစာများ spicy food ကိုမကြာခဏစားသုံးခြင်းဆူရွားတဲ့အစာစားခြင်းအလေးထားများမကြာခဏအလွန်ကြုံစားခြင်းအစာစားပြီးပြီးချင်းလဲလျောင်းခြင်းစိတ်လိတ်တောက်ခြင်းအရက်တောက်ခြင်းဆေးဝါးဆိုင်ရာချက်များ aspirin နဲ့ရောင်ရမ်းမှုပျောက်ဆီးလို့ဆေးဝါးများသို့မဟုတ်ကြွက်သားများကိုပြေလျော့စေတဲ့ဆေးဝါးများနဲ့တွေးပေါင်ကြဆီးများသည့်အဆစ်ပြန်တက်ခြင်းကိုဖြစ်စေနိုင်သည်ဘဝလုံးချင်းနဲ့ကိုဝင်ဆောင်ချင်းဝမ်ပိုက်ပေါ်ရှိဖိအားကိုတိုးစေပြီးကာဒီယားကိုပြေလျော့စေပါလေ။တန်းနိုင်ရင်ကျက်ယောဂအစာအိမ်နဲ့အစာမျိုးပြုံပြန်တက်ခြင်းနဲ့တန်းနိုင်ရင်ကျက်ယောဂအမွှာယောဂများရဲ့ဆူရွားတဲ့တံတရားစီးကျူယောဂအစာအိမ်ပလာခြင်းနောက်ကျခြင်းရင်ဘူးခြင်းကိုဖြစ်စေတဲ့အကြောင်းရင်းများစွာရှိတာကြောင့်အပူလောင်ခြင်းကိုရှောင်ရှားဖို့အဆင်များသည့်လူတအူးနဲ့တအူးမတူညီပါအဆစ်ပြန်တက်စေတဲ့အစာအစာများကိုရှောင်ကျဉ်ခြင်းသည်ရင်ဘူးခြင်းကိုကာကွယ်ဖို့ပထမအဆင့်ဖြစ်ပါတယ်။အလွန်ကြုံစားခြင်းသည်လေချောင်းနာကိုဖိစီးစေပြီးအစာမကြေခြင်းမှကာကွယ်ဖို့အလွန်ကြုံစားခြင်းကိုရှောင်ကျဉ်သင့်သည်။မကြသေးမီကထုတ်ဝေခဲ့တဲ့အစီရင်ခံစားအရညစာနဲ့အိပ်ရာဝင်ခြင်းတူတောင်းလေအစာအိမ်နဲ့
အစာမျိုးပြွန်အဆစ်ပြန့်တက်ခြင်းဖြစ်နိုင်ခြေပူများလေးဖြစ်ပါတယ်။ဒါကြောင့်အစာစားချိန်နဲ့အိပ်ယာဝင်ချိန်ကြားမှာခန့်မှန်းကြည့်အားဖြင့်2နာရီသို့မဟုတ်3နာရီခန့်ချန်ထားဖို့အကြံပြုထားပါတယ်။လဲလျောင်းနေစဉ်ဘိုက်ကိုပလဖြစ်အောင်ထားပါ။အဝလွန်ခြင်းသည်အစာမျိုးပြွန်အောက်ပိုင်းကြွက်သားကိုဖိအားများစွာဖြစ်စေနိုင်တာကြောင့်ကျန်းမာတဲ့ကိုယ်လေးချိန်ကိုထိန်းထားကလေးချိန်ကပုံမှန်လုပ်ခြင်းသည်ယဉ်ပူခြင်းကိုကာကွယ်နိုင်ပါတယ်။အစာမကြေခြင်းအတွက်အိမ်တွင်းဖြည့်ရှင်ချက်အရောင်းဆိုင်ရှိအစာမကြေတဲ့ဆေးများသည်ကောင်းစွာအလုံးမလုံးပဲထိုအစာအိမ်စိတ်ညစ်ဆေးများသည်ပြဿနာကိုပိုဆိုးစေပါကတင်ပန်နာရေးအစီအစဉ်မှာအမဝင်စေတဲ့အိမ်တွင်းကုထုံးချို့ရှိပါတယ်အရောင်းဆိုင်မှာဆေးဝါးအများပြားနဲ့မတူပဲဒီတဘာဝဆေးများသည်ဘေးထွက်ဆိုးကျိုးမရှိပါတမယိုးကျဆေးဝါးများနဲ့မတူပဲတင့်ခန္ဓာကိုယ်သည်အဆိုးဝါးကုသမှုများအပေါ်အရောင်းဆိုင်မှာဆေးဝါးများလိုတူညီတဲ့အာကူမှုမဖြစ်စေပါအစာမကြေခြင်းကိုတတစီဖို့ရိုးရှင်းပြီးထိရောက်တဲ့အကြံပြုချက်များအကြံပြုချက်၁တန်တိရှာလကာယီတန်တိရှာလကာယီသည်ဝေနာမျိုးမျိုးအတွက်အသုံးများတဲ့ဆေးတလက်ဖြစ်ပြီးအက်ဆစ်ပြန့်တက်ခြင်းကိုကုသရမှာလည်းအထောက်အကူဖြစ်စေပါတယ်တန်တိရှာလကာယီရဲ့အက်ဆစ်တက်သဘာဝသည်အစာကြီးညက်ခြင်းမရှိတဲ့အစာစာများကိုခြေဖြတ်ဖို့ကူညီပေးပြီးအက်ဆစ်ပြန့်တက်ခြင်းကိုကုသရမှာလည်းအသုံးပြုနိုင်ပါတယ်အဆစ်တက်ပါတဲ့အစာစာအရင်းအမြစ်အားလုံးကဒီအကျိုးသက်ရောက်မှုမရှိပေမဲ့တန်တိရှာလကာရီကအင်နာဘောလစ်စင်ကိုမြင့်တင်ပေးပြီးအစာမကြေခြင်းကိုမြင့်တင်ပေးနိုင်ပါတယ်။တန်တိရှာလကာရီသည်အဆစ်ပြန့်တက်ခြင်းကိုအခြေခံအားဖြင့်ကုသနိုင်ပြီးအဆစ်ပြန့်တက်ခြင်းကိုထိန်းချုပ်ဖို့ဖွဲ့စည်းတည်ဆောက်ဖို့အားနည်းနေခြင်းမှာဆက်လက်တောက်သုံးနိုင်တယ်။လုပ်ငန်းစဉ်မြင့်တင်မှုပရိုဘိုင်အိုတစ်ပါးရှိတဲ့တဘာဝတန်တိရှာလကာရီကိုဆက်လက်အသုံးပြုပါတန်တိရှာလကာယီကိုရေနှင့်ရောပြီးတစ်နေ့နှစ်ကြိမ်တောက်ပါတန်တိရှာလကာယီစပွဲတင်စွန်တစုံကိုရေနွေးနွေးတစ်ခွက်ထဲထည့်ပြီးရောမွေလိုက်ပါဗိုက်စားတဲ့အခါအစာမကြေတဲ့အခါအစာမကြေခြင်းတွေကိုဓာတ်ရိုက်တတစေဖို့တစ်နေ့နှစ်ကြိမ်တောက်ပေးပါအစာမကြေခြင်းကိုကုသဖို့ပန်းတိရှာလကာယီကိုတောက်ပါကတထိုင်နဲ့အကုန်မတောက်ပဲဖြည်းဖြည်းချင်းမြည်ကြည့်ပါအချို့လူများမှာအဆစ်များထုတ်လုံးနိုင်စွမ်းသည့်အစာချေဖြတ်ဖို့မလုံလောက်တာကြောင့်အဲ့လိုချင်းနေမျိုးမှာတန်တိရှာလကာယီပြားရည်နဲ့တံပရာတို့ရောနှောထားတဲ့အစာချေဖြတ်ဖို့လိုအပ်တဲ့အက်ဆစ်များကိုပေးဆွမ်းနိုင်ပြီးအက်ဆစ်ပြန့်တက်နိုင်ခြင်းကိုရောကြစေပါတယ်။တန်တိရှာလကာယီစီတလက်သည်တင်းရဲ့အစာမကြေခြင်းပြဿနာများကိုလျင်မြန်စွာဖြေရှင်းနိုင်မှာဖြစ်ပြီးတန်တိရှာလကာယီကိုအချိန်မရွေးနေရာမရွေးဝယ်ယူနိုင်ပါတယ်။အစာအိမ်ကျန်းမာရေးကိုပုံမတူတက်ကောင်းမွန်စေပြီးနောင်လာမယ့်အဆစ်ပြန့်တဲ့ခြင်းကိုကာကွယ်ဖို့၄ရက်မှ၅ရက်ထိဆက်လက်တောက်သုံးနိုင်ပါတယ်။တင့်မှာအစာအိမ်နာရှိရင်တန်တိရှာလကာရေးကိုရှောင်လိုက်ပါတင့်ချီနေကိုပိုဆိုးစေနိုင်ပါတယ်။အကြံပြုချက်နှစ်မုံကြီးတင်သည်ထိုကြောက်စရာကောင်းတဲ့အစာမကြေတဲ့အခိုက်အတန့်မှာသို့မဟုတ်အစာမကြေခြင်းဖြစ်မှာကိုထင်တဲ့အခါတိုင်းအဝါရောင်မုံကြီးကတင့်အားအထောက်အကူဖြစ်နိုင်ပါတယ်။ဘေတုတေသနာကမှဒီယူဆချက်သည်အထောက်အကူဖြစ်ဖို့တသက်မပြပေမဲ့မုံငင်းသည်အစာမကြေခြင်းအတွက်လူသိများပြီးအောင်မြင်တဲ့အဖြစ်တစ်ခုဖြစ်ပါတယ်။အမှန်တကယ်တော့အသေးစားမီးလောင်တန်ရာတွေကိုတော့ကုသနိုင်ပါတယ်။မုံငင်းထဲမှာရှာလကာယီပါဝင်မှုသည်အဆစ်ပြန့်တက်ခြင်းကိုကုသရမှာထိရောက်စေသည်။မုံငင်းသည်အစာကြေခြင်းကိုပိုမိုကောင်းမွန်စေပြီးဒရွေးထွက်ခြင်းကိုပိုမိုတက်ကြွစေသည်။မုံငင်းထဲမှာတန်တက်ကယ်ဆီယမ်ဖော့စဖရက်စင်မက်ဂနီဆီယမ်နဲ့နိုင်ယာစင်စတဲ့သတ္တုဓာတ်များသည်စုပ်ယူမှုကိုအားကောင်းစေပါတယ်။အစာမကြေခြင်းကိုတတစေဖို့မုံငင်းနှင်းငယ်ကိုစားသုံးပါ။အဝါရောင်မုံငင်းတက်နှစ်ဖက်ရည်စွန်းတစုံကိုရခင်အတိုင်းစားပါမုံငင်းသည်တင့်အတွက်ပြင်းထန်လုံးပေမဲ့ရင်ပူခြင်းကိုတတစေနိုင်တယ်။နွားတို့ဒါမှမဟုတ်နှစ်ဖက်ရည်နဲ့လည်းတောက်လို့ရပါတယ်။အရသာအတွက်ပြားရည်ကိုလည်းထည့်နိုင်ပါတယ်။မုံငင်းကိုစားသုံးရင်2မိနစ်မှ3မိနစ်အတွင်းအပူလောင်ခြင်းကိုတတ်တာစေနိုင်ပါတယ်။တစ်နေ့တစ်ကြိမ်ထမင်းစားဆုံးတစ်စွန်းစာအစာမကြေခြင်းပြဿနာကိုဖြေရှင်းပေးနိုင်ပါတယ်။အကြံပြုချက်3မုံဖုတ်ဆိုတာမုံဖုတ်ဆိုတာသည်လေချောင်းတွင်းသို့စီးဆင်းနေတဲ့အဆိပ်တောက်များကိုတပ်ဖြစ်တဲ့အထူးတည်တဲ့အစာအိမ်တည်ငြိမ်စေဖြစ်ပြီးအစာမကြေခြင်းပြဿနာများကိုလျင်မြန်စွာဖြေရှင်းပေးပါတယ်။ဒါအပြင်မုံဖုတ်ဆိုတာသည်တင့်အားပိုက်အောင်ခြင်းဓာတ်ငွေ့ထွက်ခြင်းကိုကူညီပေးနိုင်ပြီးရောင်ရမ်းခြင်းကိုလျှော့ချပေးနိုင်သည်မိဖုတ်ထားတဲ့မုံဖုတ်ဆိုတာများသည်မကြာခဏအစာမကြေခြင်းကြောင့်ဖြစ်ရတဲ့ကရင်းနက်ဆူများကိုဖယ်ရှားပေးနိုင်သည်အထူးသဖြင့်ပြင်းထန်တဲ့အစာမကြေခြင်းကြုံတွေ့ရတဲ့အခါဒီကုသမှုကအထောက်အကူပြုဆုံးဖြစ်ပါတယ်ပုံမပြင်းထန်တဲ့အာနိသင်ရှိဖို့မုံဖုတ်ဆိုတာကိုကြားရည်နဲ့တောက်ပါ
ပြားရည်ရဲ့တက်တာစီတဲ့ဂုံတက်တိများကလဲချောင်းရရင်ချင်းကိုတက်တာစီပါတယ်ပြားရည်ကအစာအိမ်ကိုလဲနူးညံ့စီပြီးအစာချေဖြတ်မှုကိုလဲကူညီပေးပါတယ်မုတ်ဖုတ်ဆိုတာလက်ဖက်ရည်စွန်းတစွန်းပြားရည်လက်ဖက်ရည်စွန်းတစွန်းရည်နွေးတစ်ခွက်ဖြင့်ရောဆက်ပြီးတောက်ပါမုတ်ဖုတ်အမုတ်လက်ဖက်ရည်စွန်းတစွန်းကိုရည်နွေးနွေးတစ်ခွက်ထဲသို့လောင်းထည့်ပါပြားရည်လက်ဖက်ရည်စွန်းတစွန်းထက်ကနှမျိုးလုံးကိုရောမွေပါအစာမကြေခြင်းသို့မဟုတ်ရင်ပူခြင်းခံစားရတဲ့အခါတောက်ပါမုတ်ဖုတ်ဆိုတာနဲ့ပြားရည်ဖြော်ရည်များသည့်ပြင်းပြန်စွာတက်တာရရစီပြီးတစ်နေ့၃ချိန်မှ၄ချိန်အထိတောက်သုံးနိုင်ပါတယ်ဒါပေမဲ့တစ်နေ့ကိုမုတ်ဖုတ်ဆိုတာလက်ဖက်ရည်စွန်းငါးစွန်းထက်ပိုမသုံးသင့်ပဲရည်တက်ခန်းချောက်ပြီးစန့်ကျင်ဘက်ဘေးထွက်ဆိုးကျိုးတွေဖြစ်စေနိုင်တာကြောင့်ပါအကြံပြုချက်၄ရှာလကာယီနဲ့ဆိုဒီယမ်ရှာလကာယီနဲ့ဆိုဒီယမ်တို့သည်အချင်းဖောက်ရည်မှာပါဝင်ပစ္စည်းများဖြစ်ပြီးအက်ဆစ်ပြန်တက်ခြင်းကိုတက်တာစေနိုင်သည်ဒီဆေးသည်ပန်းသီးရှာလကာယီနဲ့မုတ်ဖုတ်ဆိုတာနဲ့အလွန်ဆင်တူသည်ချီရင်မှာပါတဲ့ဆိုဒီယမ်ကတင်းလေချောင်းတွေကိုအဆိပ်ဖြစ်စေတဲ့အရာတွေကိုတတ်ပေးပါတယ်ရှာလကာယီသည်တင်းအစာအိမ်မှမကြေညက်တဲ့အစာများကိုခွဲထုတ်ဖို့ကူညီပေးပြီးရင်းကိုအစာအိမ်နဲ့ဦးလန်းချောင်းစနစ်သို့ရှေ့သို့တွန်းပို့ခြင်းဖြင့်တဲ့အစာအိမ်တွေကအရာတွေကိုကောင်းစွာရှင်းလင်းပေးပါတယ်။အလားတူရှာလကာရည်သည်အစာမကြေခြင်းရဲ့နောက်ဆက်တွဲဖြစ်စဉ်များကိုအချိန်ကြာမြင့်စွာတားဆီးနိုင်မည်ဖြစ်ပါတယ်။အစာမကြေခြင်းကိုတက်တာစီဖို့တစ်ချိန်ကိုချင်းရည်စပွဲတင်စုံတစုံထက်မပူစီပါနဲ့။အစာမကြေခြင်းဝေဒနာခံစားရချိန်တိုင်းချင်းရည်တောက်ပါ။ရှာလကာရည်ခြေခံထားတဲ့အစာစည်ရင်းမြင့်များသည်တင်းရဲ့အစာမကြေရောဂါလက္ခဏာများကိုပိုဆိုးစေရင်ဒီနည်းကတင်းအတွက်တင်းရုံမှမဟုတ်ပါဘူး။အကြံပြုချက်ငါပန်းသီးတနည်းပန်းသီးတစ်လုံးစားခြင်းကအစာမကြေခြင်းကိုကာကွယ်ပေးနိုင်ပါတယ်ပန်းသီးသည်အလွန်အားကောင်းတဲ့ဆွဲအင်ပရိုဆက်ဆာတစ်ခုဖြစ်ပြီးအစာမကြေခြင်းကိုလည်းတားဆီးပေးကာအစာအိမ်ထဲကအရာတွေကိုကျဆင်းစေပါတယ်ပန်းသီးရဲ့အစာချေတဲ့သဘောတဘာဝသည်အစာအိမ်ဖြစ်စဉ်အတွက်ကောင်းမွန်တဲ့ကူညီမှုပေးသည်ဒါအပြင်ပန်းသီးတစ်လုံးကိုပြင်းပြင်းထန်ထန်ဝါးတာကဒရွေးထွက်စေပါတယ်ပန်းသီးအရည်ကဒရွေးအင်္ဂါကိုတုပ်ဆော်ပေးပါတယ်ဒီအပိုဒရွေးမှာအစာအိမ်နဲ့ဆက်ဆက်တဲ့ဓာတ်ပေါင်းများပါဝင်ပြီးကျန်းမာတဲ့ဆုပ်ယူမှုကိုအထောက်အကူပြုကာအစိတ်အတော့များကိုတည်စေနိုင်ပါတယ်အစာမကြေတဲ့အခါလက်ဆက်တဲ့ပန်းသီးတစ်လုံးစားပါဒါအပြင်အိပ်တဲ့အခါအက်ဆစ်ပြန်တခြင်းကိုကာကွယ်ဖို့ပန်းသီးတစ်လုံးကိုညတိုင်းစားပါအက်ဆစ်ပြန်တခြင်းကိုကင်းစေဖို့အတွက်တစ်နေ့ပန်းသီးတစ်လုံး၁၄ရက်ခန့်စားပါအကြံပြုချက်6ငါပြောသည်သည်အစာမကြေခြင်းနဲ့အက်ဆစ်ပြန်တက်ခြင်းတို့ကိုကုသဖို့နဲ့တားဆီးဖို့ကူညီပေးနိုင်တဲ့သဘာဝထုတ်ကုန်တစ်ခုဖြစ်သည်ငါပြောသည်မှာအစာအိမ်စိတ်သိမ့်မှုကိုတည်စေနိုင်တဲ့တာမန်အက်ဆစ်ဓာတ်ကိုခြေဖြတ်နိုင်တဲ့ဂုဏ်သတ္တိရှိပါတယ်ဒီနူးညံ့သိမ့်မွေ့တဲ့အော်ဂဲနစ်ထုတ်ကုန်တွေလဲချောင်းနာခြင်းကိုတက်တာစေပါတယ်ငါပြောသည်မှာပျော်ဝင်နိုင်တဲ့အမြင့်တက်နဲ့မပျော်ဝင်နိုင်တဲ့အမြင့်တက်တွေကြွေဝစွာပါဝင်ပြီးအစာအိမ်အတွက်အထောက်အကူဖြစ်စေပြီးဘယ်ချီနေမျိုးမှမဆိုးအပူလောင်ခြင်းကိုကာကွယ်ပေးပါလေအစာမကြေဖြစ်တဲ့အခါပြင်ဆင်ထားတဲ့ငပြောသီးကိုစားပါငပြောသီးကိုအစာမစားမီသို့မဟုတ်အစာစားပြီးတိုင်းပုံမှန်စားခြင်းဖြင့်အစာမကြေခြင်းကိုလည်းကာကွယ်နိုင်သည်တနည်းအားဖြင့်တင်ပြီးငပြောပေါင်မုံသို့မဟုတ်မဖန်ပြုလုပ်ခြင်းအုံမြောက်သို့မဟုတ်ပြီးနံများမှာငပြောသီးထည့်ခြင်းသို့မဟုတ်အာဟာရရှိတဲ့ငပြောသီးဖြော်ရည်ပြုလုပ်ကာဝမ်ပိုက်နာခြင်းကိုတက်တာစီဖို့နီလန်ကောင်းတစ်ခုပြုလုပ်နိုင်ပါတယ်အကြံပြုချက်9တစ်ကြံပူခောက်လက်ဖက်ရည်တစ်ကြံပူခောက်သည်အက်ဆစ်ပြန်တဲ့ခြင်းကြောင့်ဖြစ်တဲ့နှလုံးပူလောင်ခြင်းကိုထိရောက်စွာဖြေရှင်းပေးတဲ့ရိုးရာစေဖက်ဝင်အပင်တစ်မျိုးဖြစ်သည်တစ်ကြံပူခောက်လက်ဖက်ရည်သည်စီလန်းကြောင်းနဲ့တတိုးဆန့်ကျင်ပစ္စည်းလက္ခဏာများကြောင့်အစာပြုံနှင့်အစာအိမ်ရောင်ရမ်းခြင်းကိုတက်တာစေသည်အစာအိမ်ထဲမှာမကြေညက်တဲ့အရာတွေများနေတာကြောင့်အစစ်တက်လောင်ကျွမ်းခြင်းကနေလွမြောက်စေပါတယ်အကြံပြုချက်8ဟင်းသီးဟင်းရွက်တတိဖြော်ရည်မုံလာဦးမီတခွားသီးမုံလာဦးတံပရာသီးနဲ့ဘီချ်ရီရဲ့အတီးရွက်ဖြော်ရည်တွေဟာအစာအိမ်နဲ့အစာပြုံတွင်းအစစ်ပြန်တက်ခြင်းကိုတက်တာစေပါတယ်ဒီဟင်းသီးဟင်းရွက်များသည့်အေကာလိုင်းဂုံတတိများကျွေးဝတာကြောင့်အစာအိမ်ရဲ့အစစ်တက်ကိုထိန်းညှိပေးနိုင်ပါတယ်အကြံပြုချက်9ရှားဆောင်လက်ပတ်ဖြော်ရည်ရှားဆောင်လက်ပတ်ကနေလောင်နာကိုတက်တာစီပါတယ်အကောင်းဆုံးရောင်ရမ်းမှုစန့်ကျင်ပစ္စည်းဖြစ်မှတ်ယူထားတဲ့ရှားဆောင်လက်ပတ်ကိုအပူလောင်ခြင်းနဲ့အဖူများကိုကုသရာမှာသုံးများသည်ရှားဆောင်လက်ပတ်ဖြော်ရည်ကိုနေ့စဉ်တောက်သုံးခြင်းက
အဆစ်ပြန်တက်ခြင်းကိုကာကွယ်ဖို့အကောင်းဆုံးနည်းလမ်းတစ်ခုဖြစ်ပါတယ်။ရှားဆောင်လက်ပတ်ရဲ့အေးခံအာဏိပင်ပြီးအစာပြိုနဲ့အစာအိမ်အတွင်းအဆစ်ပြန်တက်ခြင်းကြောင့်ဖြစ်ပေါ်လာတဲ့ရောင်ရမ်းမှုနဲ့ပူလောင်မှုတို့ကိုတတ်တာစီပါတယ်။ဒါကြောင့်ရှားဆောင်လက်ပတ်ဖြိုရည်ကိုနေ့စဉ်တစ်ခွက်တောက်ဖို့အကြံပြုပါတယ်။အကြံပြုချက်30 PKPKD အဆစ်ပြန်တက်ခြင်းကိုဖယ်ရှားဖို့အကောင်းဆုံးအိမ်တွင်းပူထုံးများထဲမှတစ်ခုဖြစ်ပြီးသိပ္ပံနည်းကြလိလတွေးရှိချက်များအရရင်ပူခြင်းကိုခံစားရသူများသည်တခြား PK ကိုမိနစ်30ခန့်ဝါရင်တက်တာရရာကြောင်းတွေးရှိရသည်အခြေခံအားဖြင့် PK သည်တွေးစီစဉ်မှုနှုန်းကိုလှုပ်ဆော်ပေးပြီးတင့်ဦးတွေးရှိအဆစ်များကိုစေချုပ်ပေးသည်တွားဖုံးမှရှိတဲ့တခြားသည်အဆစ်များနဲ့တက်ပြူတဲ့အခါမှာအဆစ်နဲ့အယ်ကာလီများကိုကျော်နည်းစေပြီးအဆစ်တက်နှင့်အစာအိမ်နာခြင်းကိုတက်တာစေပါသည်အကြံပြုချက်7နွေချိုသည်အစာချေလမ်းကြောင်းကိုထိမ့်ညိပေးတဲ့တဘာဝဆေးတစ်မျိုးဖြစ်သည်နွေချိုသည်အစာအိမ်ယောဂါကိုပျောက်ကင်းစေတဲ့အစွမ်းသတ္တိရှိလာကြောင်းနွေချိုစားခြင်းကအက်ဆစ်တက်ကိုလျှော့ချစေပြီးနှလုံးလောင်ကျွမ်းမှုကိုတက်တာစေပြီးအက်ဆစ်ပြန်တက်ခြင်းကိုကုသပေးနိုင်ပါတယ်ဒါ့အပြင်နွေချိုသည်ရောင်ရမ်းမှုကိုစန့်ကျင်တဲ့လက္ခဏာများပါဝင်လာကြောင်းနှလုံးနဲ့အစာအိမ်ပူလောင်မှုကိုကုသဖို့အရေးကြီးတဲ့ဆေးတစ်လက်လည်းဖြစ်ပါတယ်အကြံပြုချက်7စမုံနှက်မှပေးဆောင်တဲ့အကျိုးကျေးဇူးများစွာအတွက်လူကြိုက်များသည့်စမုံနှက်စီသည့်အစာချေဖြတ်မှုနဲ့ရောင်ရမ်းမှုကိုစန့်ကျင်တဲ့ဂုဏ်သတ္တိများကြောင့်ကဘာမှကြော်ကြားသည်အမြင်တက်ကြွယ်ဝတဲ့စမုံနှက်စီသည့်ဝမ်းချုပ်ခြင်းနဲ့အစာရောင်ရမ်းခြင်းကိုကာကွယ်ပေးပြီးနောက်ဆုံးမှာအက်ဆစ်များစုပုံခြင်းကိုလျှော့ချပေးသည်ဒါအပြင်စမုံနှက်သည့်အမျိုးမျိုးသောအာဟာရဓာတ်များနဲ့အက်ဆစ်များကိုချေဖြတ်ခြင်းဖြင့်ခန္ဓာကိုယ်ဇီဝဖြစ်ပျက်မှုကိုမြင့်တင်ပေးသည်စမုံနှက်စေများကိုစားသုံးခြင်းသည်အက်ဆစ်ပြန်တက်ခြင်းကိုရှောင်ရှားဖို့ထိရောက်တဲ့နည်းလမ်းဖြစ်ပါတယ်အကြံပြုချက်7ဂျင်းလက်ဖက်ရည်ဂျင်းနဲ့ရည်တို့ကိုရောနယ်ထားတဲ့ဖြော်ရည်သည်အက်ဆစ်ပြန်တက်ခြင်းကိုဖယ်ရှားဖို့အထိရောက်ဆုံးအိမ်တွင်းကုထုံးများထဲမှတစ်ခုဖြစ်သည်ဂျင်းသည်အစာအိမ်နှင့်ပတ်သက်တဲ့ပြဿနာများစွာကိုကုသပေးနိုင်ကြောင်းလူသိများသည်အဆစ်ပြန်တက်ခြင်းကြောင့်ဖြစ်ပေါ်လာတဲ့ပြုအံ့ခြင်းနဲ့အစာအိမ်ပြဿနာများကိုဂျင်းလက်ဖက်ရည်တောက်ခြင်းမှာထိရောက်စွာဖြေရှင်းနိုင်ပါတယ်။အကြံပြုချက်14ဘာဒန်စိမ့်များသည့်တဘာဝမှာအယ်ကာလိုင်းဖြစ်ပြီးတင့်အစာအိမ်ရဲ့အက်ဆစ်နဲ့အယ်ကာလီအဆင့်ကိုထိန်းညှိပေးသည့်ဘာဒန်စိမ့်သည့်အချင်းဓာတ်ကိုတိတိတတ်တာလျှော့ချပေးတာကြောင့်အဆစ်ပြန်တက်ခြင်းရဲ့လက္ခဏာများစွာကိုတိုက်ဖျက်ပေးပါတယ်။အထက်ပေါ်ပြပါအိမ်သုံးကုထုံးများကိုလိုက်နာခြင်းဖြင့်အက်ဆစ်ပြန်တက်ခြင်းကိုအလွယ်တကူပျောက်ကင်းနိုင်ပါသည်။ဒါပေမဲ့နာတာရှည်စင်းတို့တိုးလာပါကလိုအပ်တဲ့အရေးယူမှုများပြုလုပ်ရမည်ဖြစ်ပါတယ်။တင်သည့်အစာအိမ်နှင့်အစာမျိုးပြုံပြန်တက်ခြင်းကိုအချိန်ကြာမြင့်စွာခံစားနေရရင်အကြောင်းရင်းကိုသိရှိနိုင်စေဖို့တတ်နိုင်သမျှအမြန်ဆုံးစစ်ဆေးကြည့်ဖို့အကြံပြုအပ်ပါတယ်။မတူညီတဲ့လူများမှာမတူညီတဲ့အကျိုးကျေးဇူးများရှိတာကြောင့်တင့်အတွက်အစဉ်ပြေမဲ့ကုသမှုကိုရှာပါအပြင်းစားအစားအစာများမှအဆစ်ပြန်တက်ခြင်းကိုရှောင်ရှားဖို့တစ်နေ့တာလုံးညစာနင်းနေနဲ့9နှစ်တို့မဟုတ်6နှစ်စားပါများများနဲ့2နှစ်တို့မဟုတ်3နှစ်မစားပါနဲ့နင်းနေနဲ့အချိန်များများကိုဆိုလိုပါတယ်အစာစားပြီးတာနဲ့လက်လျှောက်ထွက်ပါခန္ဓာကိုယ်ကိုမတ်မတ်ထားပြီးအနည်းဆုံးတစ်နာရီလောက်ချိန်ဆင်းနေပါတင်းဒီအဝလွန်လေရင်ပေါင်ခြေအနည်းငယ်လျှော့ချပြီးတည်ငြိမ်တဲ့ကိုယ်လေးချိန်တို့ရောက်ရှိပါကအစာမကြေဖြစ်ခြင်းကိုလျှော့ချနိုင်ပါတယ်တင်သည့်အစာအိမ်နှင့်အစာမျိုးပြောအက်ဆစ်ပြန်တက်ခြင်းအနည်းငယ်သာရှိရင်အောက်ပါနီးလမ်းများဖြင့်ယောဂလက္ခဏာများကိုပုံမကောင်းမွန်လာစေနိုင်ပေမဲ့တင်သည့်အစာအိမ်နှင့်အစာမျိုးပြောင်းတက်ခြင်းကိုအချိန်ကြာမြင့်စွာခံစားနေရရင်အကြောင်းရင်းကိုသိရှိနိုင်စေဖို့တတ်နိုင်သမျှအမြန်ဆုံးစစ်ဆေးကြည့်ဖို့အကြံပြုအပ်ပါတယ်။ရေနွေးပူပူတောက်ပါအစာအိမ်အက်ဆစ်ကိုပျော်ပြောင်းစေပြီးရာရံနာကိုတတ်တာစေပါလေ။လေလျောင်းရာမှထိုင်ခြင်းသို့ပြောင်းလဲပါတူမဟုတ်ထိုင်ရာမှမတ်တပ်သို့ပြောင်းတဲ့အခါကာရီယာပေါ်ရှိဖိအားကိုလျှော့ချဖို့နဲ့အစာအိမ်အက်ဆစ်များအလွယ်တကူပြန်မထွက်စေဖို့ခန္ဓာကိုယ်ပုံပိုင်းကိုဖြောင့်တန်းထားပါဆလိတ်တောက်ခြင်းနဲ့အရက်တောက်ခြင်းကိုလျှော့ချပါကျန်းမာတဲ့အစာအစာနဲ့ကိုယ်လေးချိန်ကိုထိမ့်သိမ့်ပါအက်ဆစ်တက်များတဲ့အစာကိုအလွန်ကြုံမစားပါနဲ့အင်ထိတ်ဆက်မျိုးစားအစာအိမ်စေးတောက်ပါခပတ်ကိုဖြေလျှော့ပါတင်းကျပ်တဲ့အဝတ်အစားများဝတ်ဆင်ခြင်းမှရှောင်ခြင်းပါအိတ်တဲ့အခါခေါင်းကိုမြင့်ပြီးဘယ်ဘက်ဆောင်အိတ်ပါအစာအိမ်နဲ့အစာမျိုးပြောအက်ဆစ်ပြန်တက်ခြင်းဖြစ်ရင်ဘာစားရမလဲ
အမြင့်တက်နေတဲ့ဟင်းသီးဟင်းရွက်များနဲ့တတိယအမြင့်တက်နေတဲ့တခြားတက်နေသောတတိယငါတို့မဟုတ်ကြက်ရင်အုံတို့လိုအစီနဲတဲ့ပရိုတင်းဥများအမြင့်တက်နေသောတခြားတက်နေသောအစီနဲသောစီနဲသောစားနေပါသောအခြားအစားအစာများတို့မဟုတ်ဟင်းလျာများဖြစ်တဲ့ဆန်နှင့်ခေါက်ဆွဲများအစာအိမ်နဲ့အစာမျိုးပြောအက်ဆစ်ပြန်တက်ခြင်းဖြစ်ရင်ဘာတော့ရမလဲရေအထူးသဖြင့်အစာအိမ်အက်ဆစ်ကိုပျော့ပြောင်းစေပြီးအစာအိမ်အက်ဆစ်ကိုပျော့ပြောင်းအောင်ကူညီပေးဖို့အရေးကြီးသည်အချို့ပေါ်တဲ့ဖြော်ရည်အစီနဲသောတို့မဟုတ်အစီထုတ်ထားသောနို့ပဲနို့ဘာဒံလက်ဖက်ရည်အစာအိမ်နဲ့အစာမျိုးပြောအက်ဆစ်ပြန်တက်ခြင်းနဲ့ဘာတွေမစားတင်လဲစက်တဲ့အစာအစာတို့မဟုတ်ဟင်းလျာမြုပ်သီးမြုပ်ကောင်းကာရီမုန်ကြီးအစီများတဲ့အစာအစာများအကြော်များအစီပါဝင်မှုများသောအသားတို့မဟုတ်အစီပါဝင်မှုများသောဟင်းလျာများအချိုတကြားလုံးများကိတ်မုန်အချိုပွဲများရေခဲမုန်ကွကီးများချောကလက်အက်ဆစ်တဲ့တို့မဟုတ်အမြင့်တက်များသောအသီးနှံများတံပရာသီး grapefruitcranberry ခရမ်းကျင်သည်လိမ္မော်သည်ကီဝီသည်နနတ်သည်လှုံ့ဆော်မှုရှိသောအစားအစာများကျွတ်တုန်ဤတရုတ်ကျွတ်တုန်မြိတ်ဟင်းရွက်ချင်းမြုပ်ကောင်းကောက်ညင်းထုတ်ကုန်များထမင်းလုံးစီထမင်းကောက်ညင်းဝက်ဥချောင်းပြုပြင်ထားသောအစားအစာများဝက်ဥချောင်းဘေးကွန်းဘေးကွန်းတို့မဟုတ်အခြားပြုပြင်ထားတဲ့အစားအစာများမတောက်တင့်သောအရည်များအရက်လက်ဖက်ရည်တို့မဟုတ်ကော်ဖီလိုကဖင်းတက်ပါတဲ့အချိုရည်များကာဗွန်နိတ်အချိုရည်များအစီပါဝင်မှုမြင့်မားတဲ့အချိုရည်များအစီပါဝင်မှုမြင့်မားတဲ့နွားနို့နဲ့မရှိလိုအစီများတဲ့အချိုရည်များဒီနေ့တော့ဒီလောက်ပါပဲအခုဗီဒီယိုကနေမိတ်ဆွေတို့အတွက်လည်းအကျိုးရှိမယ်လို့မျှော်လင့်ပါတယ်ဒီဗီဒီယိုလေးကိုသဘောကျတယ်ဆိုရင်ကြိုက်နှစ်သက်ခြင်းစိတ်ရင်းသွင်းခြင်းမျှဝေခြင်းနဲ့မှတ်ချက်များခြံထားခဲ့နိုင်ပါတယ်အားလုံးကျန်းမာကြပါစေနောက်ထပ်ဗီဒီယိုမှာပြန်တွေ့ကြမယ်ဘိုင်ဘိုင်